ဖန်ကိုကြာတို့စပဲစထိုးရမယ်ဗျာတော့စပါပြီနေတော့ငါတော့သိချမသိဘူးလေအမတ်စီးရတယ်မသိဘူးဟောရဟိုဘက်ကမြန်လုံးငပိုင်ဝမ်းလက်ပါဖန်အမတ်စရပြီနော်တပေါက်နှစ်ပေါက်လာလက်ဝမ်းပါလက်ဝမ်းပါကိုမင်းသားကြီးကိုစပစ်ပါတော့ဝမ်းလက်ပါကိုကြာတို့စပစ်ပါတေးတော်တင်ကခရင်လေးပါတယ်ဟုတ်ဘူးလားရက်ဆက်တယ်နော်ပန်းကြီးဆက်လက်ဝမ်းပါပါပါတယ်ဗျနော်1 over เนาะกุมินทาอีซาบิตลงปอกไว้เนาะ1 over กูว่าก็งะป่ายเนาะไม่ทูเปียเนาะกุมินทาอีงะป่ายเนี่ยจุนกูเนี่ยไม่ทูเปียกุมินทาอีเนี่ยซาบิตทูอ่ะตุ้ยอ่ะก็ออกมาเลยเนาะพันไอ้ไฟเตอร์นี่ก็ไม่รู้เลยก็ไม่ติดเลยขึ้นดิ1 over 1 over เนาะกูจ๋ารู้ซาบิตဘောတဘောနဲ့ဆုံးပါလေရှုံးတက်နိုင်တက်ပါကောင်းပါလေငပိုင်ရတော့1 over ကောင်းပါလေ2 1ဖြစ်သွားပြီနော်ကိုမင်းသားကြီးတို့အမှတ်တက်သွားပါပြီ2 1ပါနော် 1 2 ပါခေါင်းလာလေးပြုတ်ကုန်ပါနော်1 2 ပါကောင်းပါတော့ငပိုင်ကတော့လုံးဝပိုင်ကတော့သူတို့မြန်ပါတယ်ကတော့ဇက်ဇက်ဇက်ညောသူဖန်နေသူဖန်နေနာမည်ပေးထားသလိုပဲနော်အမြန်လုံးပါနော်ရှင်းလေးကဒီနေ့အလုပ်များနေတယ်ခဏတောင်းရင်ပေးထားတာကောင်းပါတော့1 2ပါဖန်အသင်းစပစ်ပါကိုကြာတို့2 all ဖြစ်သွားပြီเนาะ2 all เนาะ2 all ပါ4ကကြီးတို့ကတော်စင်းလုံးနဲ့တွေ့တော့ပါမိတယ်မိတယ်2 over 2 over เนาะกูเมนตาอีโลซะเป็ดบาครับครับเสิกบาแล้วกูควยได้ยอดเลยดีอ่ะลูกก้าวมาเนาะกูเมนตาอีซะเป็ดตะโลปอกวะเปียนเปียนเนาะควยปอกอ่ะก้าวมาได้อ้าป่ะเปียนเนาะ3 2บา3 2บาเนาะ2 3บา3เมียนลงมาป่ายนะฮะมาป่ายซะซะซะဟုတ်ดิเปียကောင်းပါတယ်စတူပဲ3 2ပါ2 3ပါခရုခေါင်းတော့အန်ဒီ3 2 3ပါနော်ဟုတ်ပါတယ်သိဝင်အေးသိဝင်အညာလောပါ3 or အမတ်2ပါရင်တော့ကိုကြာစပစ်တလုံးပေါက်ပါရင်တော့3 or ပါအောင်ဒါငါပါရင်ဟုတ်ကဲ့ခင်ချင်းချမ်းကိုယူကိုတက်ရင်မင်္ဂလာပါဗျအကူကြီးမတ်3 all ပါဗျ all ပါပဲနော်3 all ပါ3 all ပါ3 all ဖိုင်ဆိုင်ဒီနေ့ကရင်လေးတို့ပွဲမရှိဘူးလားဆိုတော့ဩရက်ဆက်တယ်တရတော်သင်ခတ်နေရလीဟုတ်ပါကရင်လေးက second line နဲ့မပါတယ်ဖိုင်ဆိုင်နော်နားယူနေတာပါအဲ့ကဲလေမင်းသားကြီးစားပြီးမထိုးရမှလည်းသုံးမရဘူးနှစ်ယောက်တည်းမှကရင်ကြီးသူစားပြီးနေတာမှတ်ယူနေတာဗျာဘယ်လိုပြောမလဲ3 all ပါဗျာဟုတ်တယ်ကိုအောင်ဆိုကြီးတိုက်ကွက်ဆန်းနေတယ်ကပ်ပါနော်4 2 4 3ပါကိုမင်းသားတို့အမှတ်တော့ရယ်နော်4 3ပါ3
ကောင်းပါတယ်နော်ကိုမင်းသားရေးစပစ်အပြင်းထုံးမလို့ပါနဲ့ပော့ရှင်နဲ့ရှေ့ကိုဖြုတ်ချပါတယ်နက်ပါတယ်ဗျာနော် 5-3 ဖြစ်သွားပြီနော်တကယ်ကောင်းပါတယ် 5-3 ပါအပြင်းတလုံးပြောတလုံးကို 6-3 ဖြစ်သွားပြီနော် join broken တလုံးပြီးပါတယ်နော်ဂျုံကိုကောင်းပါတယ်ဗျာ 6-3 ပါသူပါတာပဲကြည့်ချင်တာဟာရက်ဆက်ပြန်ပြီဟာဗီဒီယိုကခေါ်လိုက်ပါလေသူ့ကိုตู้ล่ะวิดีโอบ่ขอพี่ก็จี้ไห้บ่า73บ่าเกยินเลย37มา37บ่าเนาะอ๋อบ่ซ้นซ้วยบ่าเลยโหนอกซ้นมาไปนี่บ่าเลยอย่ากระซ้าตะมา73บ่า73บ่าไม่บีบีมวยนี่เต็ม83ပါ join လို့အမှတ်တက်သွားရင်တော့ငါပိုင်လို့ comment လိုက်လို့8ဘက်ကဖန်3က3မှတ်ပါကောင်းပါနော် 93 ပါ comment ရဲ့ service တွေဒီနေ့မှာတော်တော်ကြီးကောင်းတယ်ဗျာနော်အပြင်းထိုးပြောင်းတာဘောက position နဲ့ထိုးတာရှေ့ဖြုတ်ခြင်းတွေကောင်းပါလေကြည့်ပါရက်ဆက်တယ် service တွေလက်3ပါဗျာကောင်းပါတယ်ဟိုဘက်ကကွန်မန်ဒါရဲ့ချင်းထောက်နေရယ်ကောင်းတယ်ဗျာနော်လက်3ပါရေဘူးရေဘူးရေဘူးဒိုင်ပြအောင်ကောင်းလဲဝေးမလာတော့ဘူးလားဆိုတော့ပွဲစီစဉ်လို့လည်းပဲသိပါပါနော်ခါသေးပါဘူးเนาะတော့သူ့ဘွဲပြီးပါဘူးဒါကလေးလက်3လက်ပါမှ3လက်ပါပဲเนาะဒါကဒီရဲ့အခုမှလည်းပေးလက်လက်3ပါမှလက်3ပါเนาะဒါကကောင်းပါနော်ဒီဘက်ကဖန်ရဲ့ fighter ကြီးကလည်းကောင်းနေပြန်တော့တကယ်ဟောဝါ့နော်အားပါနော်ဒါကူကမနက်ဖြစ်3လက်ပါလက်3ပါ3လက်ပါနော်3လက်ပါရာယူပါ2လက်3ပါဟုတ်ပါတယ်စိုက်ခံပေးသရီးလက်ပါဒိုင်းလက်ပါတော့ဘယ်လိုမှမလုပ်ဘူးတို့မျိုးတူရောတို့မျိုးတူတော့ပေါ့အဲ့ဒါလည်းပါ4လက်ပါမျိုးတူရောနော်ဟိုဖိုက်တာလေးတွေနားပါရှာပါ4ဒါပြတ်တော့ဘာမှမဖြစ်ဘူးနော်ဟုတ်ပါရဲ့လက်4ပါပါတယ်ကော့ဆိုဇဝရည်4လက်ပါဟေးပါလေကျေးဇူးပါနော်ဟိုးလက်4ပါလက်4ဟိုးလက်4ပါရာယူပါဟေးဟိုးမက4လက်ပါရာယူပါfight လက်ပါ fight လက်ကိုကြတော့ဖန်အသင်းမှတ်တက်ပြီနော် fight လက်ပါ
တရားယူပါတရားယူပါမေကြိုက်ဘေးကနေပြောပြီးဟာဘေးကပြောပြီလက်ဖိုက်ပါလက်ဖိုက်ပါနော်မပိုင်လို့စပစ်ပါဖိုက်တပါဖိုက်ရပါလေးလက်ဖိုက်လက်ဖိုက်ပါไฟละบาไฟละบาเอเน่ชวยเนี่ยว่าไอ้เปียวเนี่ยอุ้มอ่ะข้องนี่ส่องนี่อยู่แก่ไฟละบาไอ้แม่เนี่ยนะจะล้าอยู่อ่ะนี่เนี่ยจะมาหมดลับลับไฟวะไตมันเปลี่ยนพอวะยาบาเฮ้ยไฟละบาได้ก็เฮ้ยเจ๊ๆเราขอเชียร์หน่อยแล้วไฟป่ะฟาชื่อกันขึ้นแล้วเจ๊ๆแล้วก็เฮ้ยไฟแล้วป่ะไฟแล้วป่ะလေဗန်ဖိုက်ပါဂျွန်ကြီးစပစ်တော့ပေါ့ပါရင်တော့ဂျွန်ကိုစပစ်ကောင်းတယ်ပြွားဆွတ်ပစ်လေဗန်ဖိုက်ပါဖိုက်ရိုက်နေတယ်ရန်ကုန်မှာဖိုက်ရိုက်ကြံခဲ့ပါရဲ့နော်တွဲဖိုက်ပါတွဲဖိုက်ပါနော်ပိုင်တော့အမတ်တက်သွားရင်နော်ချွေညာသားကြီးထိုင်းနေမလာပြုတ်လို့ကြားတယ်ဗျာဖိုက်ဒူပါไฟบาชิโลชิโลเปียเปียชิโลยาบาเฮ้ยเอาไปไหนเอาไปไหนเอาไปไหนดูไฟดูบายาบาไฟดูเนาะดูไฟบ่าเอาบ่าเฮ้ไปพี่ด้อยแกไฟดูบ่าไฟดูบ่าเฮ้ดูไฟบ่าเอาไปแล้วตีแตกเลยเนาะไฟดูบ่าไฟดูบ่าเฮ้ยตัดขาเลยท้าไม่ชาเลยคุณน้องครับดูไฟบ่าดูไฟบ่าเนาะไฟดูบ่าได้ซะเลยบ่าเฮ้ยดูไฟบ่าเข้าไปเลยอ่ะดูจานนี้กูပြောได้เลยว่าตัวไฟดูบ่าไม่สว่างเลยดูจ้ะเนาะคุณล่ะเออเน้งเงยแตกเลยอ่ะผ่านเต็นต์ไตออกอนาตองน่ะเนาะไฟดูบ่าก็ว่าฉะไตญาติไอ้ใบเนี่ยยัดออกเนี่ยเอาไปดิเอามีมีแต่หน้าใบมายัดออกไล่แต่ล้วนเลยเนาะมาชิมกันเลยเออไฟดูบ่าไฟดู
ိုက်ကြည့်ပါနော်ဒီဖိုက်ပါအစ်စ်2ပါကိုရည်နေလေတူးစစ်ပါတူးစစ်ပါငါပိုင်လို့စပစ်ပါစစ်ပါကိုမင်းသားကြီးစပါဟေးကောင်းပါလေဗျာစပစ်တစ်လုံးပေါက်ပါဟုတ်စစ်ပါကိုမင်းသားကြီးစပစ်တစ်လုံးပေါက်ပါတော့ဟုတ်စစ်ပါဟုတ်တိုင်းစံပဲရအောင်ကြည့်နေသိပြောလိုက်ပါလို့ကွင်းချင်းမှာကွင်းချင်းဒီဘက်ရောက်လာပါတော့ဒီနေ့ကွင်းချင်းလို့နောက်လိုဝဲပါအေးနောက်လိုဝဲဆိုရင်နောက်လိုဝဲဆိုဒီဘက်ကွင်းချင်းဟေးအမအေးပြီလားဆိုပုံမှန်ပါပဲနော်။ဆောင်းရသေးတော့ဆောင်း။လာပါပေါ်ပါလို့နော်။အကြီးတက်လေးတော့ဆယ်ပန်းဟုတ်ပါ။ဟုတ်ပါ။အခုတိန်းစော်ပဲပျောက်သွားတယ်။ထိုင်းပါလိ။ဒါလည်းဆိုတော့တိန်းစော်ကမပျောက်ဘူးနော်။ထိုင်းပါအမြဲတမ်း။ဟုတ်ဆယ်ပန်းပါ။မပြတ်ပါဘူးနော်။ဟုတ်ဆယ်ပန်း။ကြိတ်ကျင်နေတိန်းစော်ဟာဟိုဟာဟိုဟာ7ပါဗျာနော်ဟိုဘက်ကလည်းလုံးဝကြားခွက်တယ်ဗျာနော်ဘယ်လိုမျိုး crossing တွေဘယ်လိုလဲထောက်ပြီးဘက်ကကလိုင်းနဲ့အထာမကြသေးပါဘူးလို့ဘသူ fighter ဘသူလက်ဘသူနောက်ဘက်ကမသိသေးပါဘူး7 point ပါလိုင်းနဲ့လိုင်းနဲ့လင်းနဲ့လူသက် 8 point ပါဖန်တဲ့အမှတ်တက် 8 point ပါအော်မာနော 9 point မှာနော် fan fighter လေးက good တယ်ကတော့ပေါ် up ပါ 9 point မှာ 9 point ပါပါတယ်ပါနော်ကိုဟေး point point 9မှာတက်ခံဝင်ဟုတ်ပါတယ်တိတ်စုံမသိတော့ပုံပါပါနော်ခိုက်ခံရမှာပါကောင်းပါတယ်နော်ဖိုက်တာလေးကလုံးဝ good တယ်9 point ပါအမှန် 9 point ပါစဉ်းမြင်တယ်ကတော့အပတ်သွားရေအော်မြန်လက် point ပါကောင်းပါနော်ဖန်တဲ့အမှတ်တက်လာလက် point ပါเอวาป่วยมาป่วยมาตัดละกันเนาะเอวาป่วยมาป่วยมาป่วยมาเอวาเอไปกองเลยเปียเนาะป่วยเลบมาไปวันมาไปวันสุดท้ายที่ที่เอสกูยังวะยังวะเฮ้ยเอาใหม่เนาะสะบวยใหญ่มวยมาเนาะสะบวยมวยครับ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 ဟုတ်ပါတယ်ဗျာအချင်းချင်းတွေ့ရတယ်ပြတ်သွားတယ်ဗျာ point 11 ပါ point 11ပါဟေးအားလုံးဟုတ်ပါတယ်ဗျာကောင်းတယ်နော်ဆက်ပြတယ် point ပါဟိုကိုထည့်ရမဟုတ်ပါဘူးဖိုက်တယ်လေးနေကြတာဟုတ်ပါဘူးကဖိုက်တာဘူးကဟိုတာပဲသတိဖြစ်နေတာကောင်းလေဗျာဘာလဲပြက်လိုက်ဘာလဲဘာမှမသိကြတယ်ဆိုတော့ဒီကနေ့ဟေးအဲ့ချက်ကြီးတော့အေး11 point ပါ1 point ပါပဲ1 point ပါဟာတို့တင်းတူမလားပဲတင်းပြောတယ်ဝ
ဘွိုင်းလေးဘက်မှာမသိဘူးဒီအိတ်ဆိုဘွိုင်းဘွားမှာစားပြပါဗျာလေးဘက်ပွိုင်းမှာပြည့်တယ်နော်ဒါလေးငယ်ပါတောင်းတယ်လို့ဟုတ်တယ်ဟုတ်တယ်သူလူနဲ့နေရာဆွဲပြည့်ရဲ့ချင်းကလည်းပြောရအောင်ဘိုင်ပေါ့လေကနော်ဘိုင်11မှာပြက်လိုက်ပြက်လိုက်ဖွဲလိုက်နေတယ်ဘုရားဘယ်မှာမနာပြေပါဘူးတော့ကိုတက်ခိုင်းဝင်11ပွိုင်ပါဘုရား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 ဘုရတွဲပွိုင်းဖြစ်သွားပါပြီပွိုင်းဖြစ်သွားပါပြီနော်အဲအမှတ်ချက်ပါနော်တွဲပွိုင်းမှာဘာလာချာအေးဝယ်ပစားနဲ့ထုံးပေါက်လေထုံထုံတယ်ဟာလေအားလုံးချတယ်ချာဘောကဟုတ်ပွိုင်းဖြစ်သွားပါပြီခါအဲအမှတ်ချက်ပါချပြီလေချပြီလေပွိုင်းမှာတဲချပြီသွားသမဲလို့ဟုတ်ပွင့်ဖြစ်သွားကြတော့ဒါပါဘယ်လိုမဆိုင်ငါဆိုင်ပြီးသွားသိန်းတော့ရပြီးသားဝိုင်းအော်ပါအော်ဂျူးမပါဘူးမသိနေသိနေသိနေတော့ရမယ်နှစ်သိန်းတော့ဘာလို့ဒီဖြစ်တဲ့တော့ဘာလို့ဆော့သူဒီဖြစ်တဲ့တော့ဂျူးမစင်းပြန်တော့ပွိုင်းအော်ပါဟာဝိုင်းအော်ပါအမပွိုင်းအော်ပါနော်ဒါလေးကလည်းဒီကရဲပထမပဲပါပဲပွင့်ငယ်ပါဟုတ်ကဲ့ဟေးဝိုင်းအော်ပါဘာကြောင့်ဒီကဘူးမရှိပါဘူးနော်ပါပါပြန်ပြန်ဝိုင်းအော်ပါဟုတ်ပါခိုးပါရနော်ဒါလေးစားတာဖတ်ကျိုးပြီးတော့ဝိုင်းအော်ပါလေတေတော်သင်ဂျုံကိုငပိုင်းကိုမင်းသားကြီးကတော့ပွိုင်းရောက်ပြီးတင့်နေရပြန်နော်ဒီဘက်ကနောက်ကလိုက်လာဤပဲဤပဲနဲ့ကိုကပွိုင်းအော်ဆိုဖြစ်သွားပြီပြန်နော်ဘတ်ဆော့သူဒီခါမှာဖြစ်တဲ့အတွက်လက်အော်တော့ပြန်မစင်းတော့ပြန်နော်ဟိုဘက်ကကိုမင်းသားကြီးတို့စားပစ်ပါပွိုင်းအော်ပါရှင်ခုံမှုကောင်းတော့မှတ်တရတော့ไม่ได้ซ่าไปป่ะกินน่ะเอ๊ะไปพี่ไว้ก่อนไปพี่ซ้อมมาเนาะปฐมปวงเนี่ยก็ไงไปกูเมนตาอีจุนกูก็ปฐมปวงก็อนัยยาสิไปแกเนาะดุติยาปวงก็เสร็จละซ้อมเนี่ยชิชูอาไปจ้ะบ่เนาะเจซุติมาเลยแกอาไปชิชูอาไปได้กูเจซุได้ไอ้อะไรครับผมครับว่าเสร็จแล้วก็เนาะ